ာစီလိုနာတိုက်စစ်မှုမစီဟာလက်ရှိဘောလုံးရာသီအတွင်းမှာတပွဲချင်းအကောင်းဆုံးသတ္တမစုကို15ချိန်ထိရယူထားပြီးအဲ့ဒီစံချိန်ဟာဥရောပထိပ်တန်းဘောလုံးလိ၅ခုမှာအများဆုံးဖြစ်တယ်လို့သိရပါတယ်။အသက်32နှစ်အရွယ်အာဂျင်တီးနားတိုက်စစ်မှုဟာဒီရာသီမှာဘာစီလိုနာအသင်းအတွက်ပြိုင်ပွဲဆုံးပွဲ40ကစားထားပြီး43ဂိုးသွင်းယူထားကဂိုးဖန်တီးမှု14ချိန်အထိပြုလုပ်ပေးထားတဲ့ကစားသမားလည်းဖြစ်ပါတယ်။တပွဲချင်းအကောင်းဆုံးစုကိုအများဆုံးရယူထားတဲ့သူတွေကတော့ဘာစီလိုနာတိုက်စစ်မှုမက်ဆီက15ချိန်၊ချက်စီတောင်ပိုင်းကစားသမားဟာဇက်က13ချိန်လိုင်းလီတိုက်စစ်မှုနီကိုလပ်ပေပေက17ချိန်ဂျူမနက်တိုက်စစ်မှုစီရိုနာဒိုက9ချိန်ဘလင်စီယာတင်းကောင်းဆောင်ပါရီဂျိုးက8ချိန်နဲ့မန်စီးတီးတောင်ပိုင်းကစားသမားစတာလင်က8ချိန်ရယူထားတာဖြစ်ပါတယ်အခုထုတ်ပြန်တဲ့မှတ်တမ်းဟာဟူစကူဒေါကွန်ကအချက်လက်တွေကိုအခြေခံပြီး Gimme Sport အကစားဝက်ဆိုက်ကဖော်ပြခဲ့တာဖြစ်ပါတယ်ဘာစီလိုနာတိုက်စစ်မှုမက်ဆီဟာလာလီဂါပြိုင်ပွဲမှာ33ဂိုးသွင်းယူထားပြီးဥရောပရွှေဖနက်စုကို6ချိန်မြောက်ရရှိဖို့ရည်ဖန်းစားနေတယ်လို့တကယ်လို့ဘာစီလိုနာအတင်းသာချန်ပီယံလိဂ်ကိုရရှိခဲ့မယ်ဆိုရင်ဘောလုံးတီအိုစုကိုရရှိနိုင်မယ့်အခွင့်အရေးတွေလည်းရှိနေပါတယ်